မင်္ဂလာပါဒီအခုတော့ဒါရှမ်းမြောက်တိုက်ပွဲတွေကတဆင့်ဒါအလဲပိုင်းနောက်ဝင်ရောက်လာတဲ့ဒါထိုးစစ်တွေအကြောင်းပေါ့နော်အဲ့နဲ့တဆက်ထဲမှာပဲကျွန်တော်တို့အခုလက်ရှိပေါ့နော်ရှမ်းမြောက်မှာဆိုလို့ရှိရင်ဇွန်လ25ရက်နေ့ကစပြီးတော့ဒါနောင်ရှိုကြောင်မဲတီဘောမိုးကုတ်စတဲ့နေရာတွေမှာတိုက်ပွဲတွေပြင်းထန်နေရပေါ့နော်အဲ့ဒီကတဆင့်ကျွန်တော်တို့အလဲပိုင်းတိုင်းနဲ့ဆိုရင်မန္တလေးတိုင်းနဲ့မှာဒါပြည်ဦးလွင်ကိုဥတီလာတဲ့ထိုးစစ်တွေအကြောင်းပေါ့နော်အဲ့နဲ့ပတ်သက်ပြီးတော့ဒါကျွန်တော်ညီလေးနှစ်ယောက်ပေါ့နော်ကျွန်တော်ညီလေးနှစ်ယောက်ကဒါညီလေးချမ်းမင်းနဲ့ဒါညီလေးကိုဟိမ့်ပါနော်အဲသူတို့ကတက်တွင်းကရရှိတဲ့ဒါသတင်းအချက်လက်တွေနဲ့အတူဒါပြည်ဦးလင်ကိုတိုက်ရင်ဘယ်လိုမျိုးအခက်အခဲရှိနိုင်လဲပြည်ဦးလင်မှာဘာတက်တွေရှိနိုင်လဲပြည်ဦးလင်မှာရောစစ်တိုက်နိုင်တဲ့စစ်သားအင်အားတွေဘယ်လောက်လောက်ရှိနိုင်လဲဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးပြောဆိုသွားကြမယ်ပေါ့နော်အဲဆိုတော့ပထမဆုံးကလက်ရှိပေါ့နော်နောင်ရှိုတိုက်ပွဲတွေမှာဆိုလို့ရှိရင်လည်းနောက်25ရက်နေ့မှာဒါ TNL နဲ့မန်လီ PDL ကဦးဆောင်ပြီးတိုက်တယ်ပေါ့နော် TNL နဲ့မန်လီ PDL ကဦးဆောင်ပြီးတိုက်တယ်တိုက်တဲ့အချိန်တွေမှာလဲ25ရက်နေ့ကစတိုက်တယ်။အဲဇွန်လ26ရက်နေ့ကျတော့နောင်ရှိုးမှာဆိုလို့ရှိရင်ဒါခမရ115တရင်ဟာတရင်လုံးလက်နဲ့ရှာသွားတယ်။ဒါရှင်းလင်းရှင်းပြန်တရင်တခုပေါ့နော်။နောက်ပြီးတော့26ရက်နေ့မှာကျတော့ဒါရှော့ရှော့ဒုံးတရင်ဒုံးတရင်ရှိမယ်။ပြီးတော့ဒါခမရ114တရင်နှရင်လုံးကိုစီးလင်းနိုင်ခဲ့တယ်ပေါ့နော်။စစ်ကောင်စီဘက်ကဒါဝိုင်တွဲလေရင်တွေရှိမယ်။ဂျက်လေရင်တွေနဲ့လာတိုက်တာတွေရှိရပေါ့နော်။ဒါနောင်ရှိုးအချိန်တွေ။ကြောင်မဲမှာဆိုလို့ရှိရင်လဲထုံနီးတူပဲ။ဆိုလာ25ရက်နေ့ကတိုက်တဲ့ဥစ္စာကအခုဒါ28ရက်နေ့ပေါ့နော်28ရက်နေ့မှာဆိုရင်စက်ကောင်စီရဲ့51 52တရင်နှစ်ရင်လောက်ပဲကျန်တော့တယ်ပေါ့နော်အဲ့ဒီလိုရှင်းလင်းရှင်းမြန်တရင်တွေကိုတိုက်လာရင်ကနေပြီးတော့နောင်ရှိုကနေပြီးတော့တဆင့်ဟိုတဆင့်ပေါ့နော်ဒါဝုံဝင်ဂိတ်ပေါ့ပြင်းဦးလွင်နဲ့နောင်ရှိုကြားမှာရှိတဲ့ဝုံဝင်ဂိတ်ကြီးတိုက်ပွဲကြီးပြင်းထန်လာပေါ့နော်ဆိုတော့ညီလေးတို့ကဒါပြင်းဦးလွင်မှာတာဝန်ကျခဲ့တာဆိုတော့ပြင်းဦးလွင်တက်ရဲ့အရှင်တွေကိုပို့ပြီးတော့သိမှာပဲအဲ့ဒါနဲ့ပတ်သက်ပြီးတော့အခုဝုံဝင်ဂိတ်ကနေပြီးတော့အဲပြင်းဦးလွင်နဲ့ဆိုလို့ရှိရင်ပြင်းဝန်ဂိတ်မှာအခုကတိုက်ပွဲတွေပြင်းထန်နေပြီကွာဝန်ဝန်ဂိတ်ကနေပြီးတော့ပြင်းဦးလွင်ထိဆိုရင်ဘလောက်လောက်ဝေးလဲဘလောက်လောက်ဝေးလဲဆိုပြီးတော့ဝန်ဝန်ဂိတ်ကနေဆက်လာမယ်ဆိုရင်ဘာတက်တွေရှိနိုင်လဲပေါ့ဒီလေးချမ်းမြင်ရင်ပြောမလားအဲကျွန်တော်ပြောမယ်ဒီဝန်အခုဖြစ်နေတာကဝန်ဝန်ဂိတ်မှာဖြစ်နေဆိုတာသိရဒီဝန်ဝန်ဂိတ်ကနေပြီးတော့ကျွန်တော်တို့အရင်ဆုံးဒါဝန်ဝန်ဆိုတာကပြင်းလွင်မျိုးဝင်ပြီလို့ပြောလို့ရပြင်းလွင်နေစက်နောင်ချိုကနေပြင်းလွင်ဝင်လာနောင်ချိုနဲ့ပြင်းလွင်ကြပါနော်ဝင်လာပြီအဲ့ဝဝင်ကနေအရင်ဆုံးတွေ့ရမယ်ဆိုရင်ကျွန်တော်ဒီတတနာဆိုရယ်ဒီသူတေတနာတက်ကျွန်တော်တောင်းရင်ကြားခဲ့တက်အဲ့ဝဝင်နဲ့အဲ့ဝဝင်ကနေပြီးတော့အဲ့တတနာတက်ဆိုရင်မြိုင်ကြီးကွေးခံမယ်မြိုင်ကြီးကွေးနဲ့ဝဝင်နဲ့ဆိုရင်5မိနစ်လောက်ဆိုင်ရစီရမယ်ပေါ့မြိုင်ကြီးကွေးနဲ့အဲ့တတနာနဲ့ဆိုရင်5မိနစ်လောက်ဆိုင်ရထက်စီရမယ်အဲ့ကျွန်တော်တတနာတက်ကိုကြော်ပြီးသွားရင်ကျွန်တော်ဒီစင်မာချန်တို့ပြည်ချစ်ဖရာတို့ဒါမျိုးလောက်ပြီးပြုံးလင်းမျိုးတွေကိုရောက်သွားပြီအဲ့တော့ပြုံးလင်းမျိုးနဲ့ဒီဝဝင်နဲ့ဆိုရင်စုပေါင်းမှာမိနစ်20ခက်မှန်15မိနစ်မိနစ်20လောက်ပဲกว่าတော့တာပေါ့ဒါဆိုင်ငယ်နဲ့ပြောတာเนาะပြီးတော့ဂျားထဲမှာအကိုရဘယ်တက်တွေခံလဲဆိုတော့ကျွန်တော်ပြောပြမယ်ဒီနောက်ချိုအဲ့ချင်းလင်းချင်းမြန်တက်တရားကိုပြုံးလင်းမှာမပြောနဲ့ဒီနောက်ချုံမှာတော့မအဲဆွမ်းနာအခုပြောသွားတဲ့တက်တက်လေးတက်တက်ငါနှစ်တက်ပဲကြံတယ်နှစ်တက်ပဲရှိတာနှစ်တက်အခုအဲ့နှစ်တက်လုံးကကျသွားပြီဆိုတော့ဒီတောက်လျှောက်မှာကကျွန်တော်ဟိုစစ်တက်တွေတော့ရှိရဲဒါပေမဲ့ချင်းလင်းချင်းမြန်တက်တွေလုံးဝမရှိတော့ဘူးလို့ပြောလို့ရအဲ့အဲ့တတနာဆိုတဲ့ကျွန်တော်တက်တစ်ခုပြုံးလင်းမှာဆိုရင်ကြံမယ်အဲ့အရင်ဆုံးတွေ့ရမယ်ပေါ့ပြုံးလင်းဝင်မယ်ဆိုရင်အရင်ဆုံးတွေ့ရမယ်အဲ့တက်ကလည်းအင်အား2000လောက်ရှိရဲเนาะ2000လောက်ရှိတယ်ဒါပေမဲ့တင်တန်းသွားဗာသွားနေဆိုရင်ဖွဲ့စည်းပုံအပြည့်ရောမရှိဘူး1000ကျော်ပေါ့ဒါပေမဲ့အင်အားကြီးကအဲ့လောက်ရှိရဲဆိုပြီးစိတ်ပူစရာတော့မရှိဘူးလက်နက်ဆိုရင်ကျွန်တော်တို့ကိုယ်တိုင်ရှိခဲ့ရဆိုအမှဆို100ကျော်လောက်ပဲရှိတယ်ဒါပေမဲ့အခုနောက်ပိုင်းပြန်ဖြစ်ရင်လည်းဖြစ်မှာပေါ့အဲ့တတနာဆိုရင်အင်ဥစားကြီးရှိမယ်အဲ့တက်ကြီးရှိမယ်အကောင်တတနာကကိုရပြုံးလင်တက်နေတစ်ခုလုံးမှာအင်အားအကြီးဆုံးတက်လို့ပြောလို့ရတယ်အင်အား1000ကျော်ပြီးတော့ဘူချုပ်ဦးစီးရဲ့တက်ပေါ့ဘူချုပ်တယောက်ရှိရဲ့ဘူမူချုပ်3ယောက်သူ့အောက်ကနေမှကာနယ်တွေပိုင်းနဲ့ဆိုစုပေါင်းဘူချုပ်ကနေပြီးတော့ဒုတိယဘူမူကြီးအဆင့်ထိကို100ကျော်လောက်တော့ရှိတယ်ဒီစီရေတရင်ရင်းမြစ်တွေအရာဆိုလို့ရှိရင်TNL နဲ့ Manly PDL ကဝုံဝင်ဂိတ်ကိုတိုက်နေရဆိုတိုက်ပွဲကြီးပြင်းထန်နေရပေါ့နော်ဆိုတော့အဲ့ဒီဂိတ်မှာဆိုလို့ရှိရင်လည်းတိုက်ပွဲတွေပြင်းထန်နေတဲ့အချိန်မှာအေကတသောင်းကညီလေးတို့တက်ပတ်ဖြစ်မယ်ပေါ့နော်အေကတသောင်းကနေပြီးတော့လက်နက်ကြီးနဲ့ပစ်ကူပေးတယ်လို့သိရတယ်ဆိုတော့အေကတသောင်းမှာရောဒါလက်နက်ကြီးရောက်လာပြီလားပေါ့နော်နောက်တစ်ဆက်တည်းသိချင်တာကဝုံဝင်ဂိတ်မှာဆိုရင်ရောအဲသူတို့စစ်တပ်ကဘလို့တက်တယ်ကိုအဓိကထားနိုင်လဲပေါ့နော်အခုရှေ့မှာဆိုလို့ရှိရင်ဒါတက်တလေးတက်တ5ဆိုတာရှေ့မြတ်တက်ရင်းနေတကယ်တိုက်ခိုက်ရေးတက်တယ်ပေါ့နော်တိုက်ခိုက်ရေးတက်တယ်အောင်တရက်နဲ့ကြရဲဆိုတော့အခုလိုဝဝင်ဂိတ်လိုအနေထားမျိုးရောစစ်တပ်ကဘလောက်ထိခံစစ်ပြင်လာနိုင်လဲပေါ့နော်နောက်ပြီးတော့တို့ဒီတခြားရောဝဝင်ဂိတ်ကိုကြော်လာပြီးရင်ရောတခြားဘာတက်ဘလို့တက်ဂိတ်တွေရှိလာနိုင်လဲပေါ့နော်ဒါကြီးကသိထားတဲ့နေဆိုတော့လေအာကိုအဲ့
เอาซะบ่ดีเอกตะตองมาก็จนเราตรีนี่มาเลยတွေ့ရလက်နှက်ကြီးပြစ်ပေးရဆိုတာမကြရဘူး။ဒါကျွန်တော်တို့ထွက်လာတဲ့အချိန်ထိတော့အဲဒီเอกตะตองมาကလက်နှက်ကြီးတက်လက်ရှိရဆိုတာသိထားတယ်။ဒါကြောင့်ကျွန်တော်ထွက်လာရင်လက်နှက်ဆက်တက်တဲ့ရဆိုတော့အခုတော့နည်းနည်းတော့ကြာပြီ။သူထပ်ဖြစ်ရင်လည်းဖြစ်နိုင်တယ်ပေါ့။အဲတောက်လျှောက်ဂိတ်တွေရရှိရကိုရဒီ ဒီအနာသိမ်းမှုမဖြစ်ခင်เนี่ยနှာထောင်19မှာတီအိုဒီမြောက်ပိုင်းသုံးဘုရဝင်စော်သွားတဲ့အဲ့ဒီကကျွန်တော်တို့ဂိတ်တွေချထားတာမျိုးရှိတယ်။ဥပမာကျွန်တော်တို့အဲ့တက်ပတ်ချလဲကစူးမှုဂုံးနေမှာဆိုရင်ကျွန်တော်တို့လက်ခင်းပတ်ရတာမျိုးတွေရှိတယ်။ပြီးတော့အဲ့ဒီလုံကကိုတက်ပတ်ချလဲကိုစူးမှုထားတဲ့နေရာလေကိုကိုယ်တိုင်လုံချုံကြီးယူရမယ်ဆိုတာမျိုးတက်နေရာညွန်ကြတာရှိရောကျွန်တော်တို့ကမြို့ပြင်
kins kan ni sih ya, bo. Dari alam jolabi kan, mah, so na biar tatanah sura hajom. Eh tatanah u jolabi ni le, biji ya sih mah, nampak esway kita khusi ya, bo. Eh esway gay mah galah, eh kins kan ni sih ya. Dalam yang jono aku datang ni pencahaya le hasilnya, oh, curi jono datang mah. Tiga tengah jenis labi ojek ramai sih je. Menurut orang lumba itu, agua yang sesuai jenis apa, ngaruh terkena soalnya macam terpul mula apa. Seni depannya ni, kami labi ojek hari sih je. Kalau tetehi marga aku, cina ga, macam kau mana, kau siapa, cawan ni macam sih, macam kau ni. Jangan uti terlalu soalnya, jangan uti je ada ni, uti nak hong nasi lirai mau, di tatah nak dekat ni terbiar, kena yau. เสียเราโกรธสิเลยแต่จังชาเสนีเจ้าตีตลาดไว้สิเดียโนน่าจะดูดูหาดูชาทบีเอเจ้าไม่ตีเยอะตัวสูงมีหายสิเอโกย่าแต่ยังไงตาเนรังอะไรตายไปส่วนตีจ่าเลยเจ้าไอ้ตาตาหน้าตาสูรากะปลุกมาแข็งมาช้าหน่อยใช่ไหมเชื่อใช่ไหมแต่ยังจะคุณลงวะแต่ยังเนี่ยจ่าเลยนั่นยังเนี่ยจ่าเลยวะเนาะอันนั้นมีจ่าวะเลยเออสุบารอดานาวชูโจลาบีโอ้งเกย์โอ้งเกย์มาอุตัยวุฒิพิจารณาเนี่ย อันนี้ทำมาสูงเลยนะชิลิชิเมียลาบะคาอพยพชิเมียวะเนาะปีโลชินเนี่ยได้ทายได้ยินในชิเมียแต่นั้นแต่ที่นั้นได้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 ที่น
ဆက်တည်ရထွက်လာဆိုအခုချိန်မှာဟိုလူပြောင်းမယ်ဒီတက်မြို့လူပြောင်းမှာပေါ့နော်ဂျူလာအဲ့အဲ့အဲ့အတွက်သူတို့လက်နက်တွေပေးထားတယ်အဲ့လက်နက်ခရရန်နေဖြစ်တင်လာတော့လူရင်းဖြစ်တင်လာတော့လုံးလိမ့်မယ်ဟိုအခုဟိုဝဝမှာဖြစ်နေကြတယ်ကျွန်တော်တက်ကတော့ဘာလာမသိဘူးပေါ့နော်ဒါပေမဲ့ကျွန်တော်ထင်နေတယ်ကြောက်တက်ကောင်းနေတက်ကောင်းတက်ပါမလားမသိဘူးလက်နက်ပေးထားရဲဆိုရင်တော့မဟုတ်လीเออจ้าวถั่วลาลงเลยสนชําเมนเลยบอกแกจ้าวถั่วลาลงสนเลนเนจิสุโลเลนเนจิเลยไปสิเอ๊ะเลนเนไปสิอ่ะไอ้เลนเนไปปิ๊ดนี่มาบ่เออจ้าวแตกก็ลุนยาดาญาดาไอ้โหลမျိုးอนีล้างาล่ะต่ายมั้ยสินเนาะต่ายมั้ยไม่ทีนอูจ้ะเนาะเลนเนชาปิ๊ดเมลีไว้สิอดิก็ 2ရာလာနှစ်ထောင်လောက်ရှိရယ်စီးရေးစွန့်ရည်ရလည်းမရှိဘူးဆိုတော့ဘာတက်မှုလို့လဲအဲပြောမယ်ဆိုရင်ကျောက်တက်ကအဲသူ့ဒေသတက်ပေါ့နော်ဒေသတက်မှာအဘူဂျိုတယောက်ရှိရယ်ပြီးရင်ဘူဂျိုအောက်မှာမှာကျွန်တော်အလုပ်ရုံ၃ရုံလုံးရုံ၄ရုံရှိရယ်ဒါပေမဲ့၃ရုံမှာအဘူမူဂျိုတယောက်စီဦးစီးရယ်ပေါ့နော်အဲဘူမူဂျိုတုံးတော့ကမှာအောက်မှာဌာနခွဲရှိသေးတယ်ဌာနကိုးဌာနရှိရယ်အဲဘိုင်လဲ
yang nu baru, tuan guru nu baru, alam mula dari lo yang nasi dia, biar elektronik tanar, daru biar tanar, alam mula tanar isi, alam mula tanar itu dia bumi aja kain, tanar bumi ni nampak no, ay agama jenau project lain, tanar aku jenis yang ni project lain bumi bumi, cari ni nampak no, alam mula tu sini ni tuah, lo joi sana kita tu men, lo joi sana kita jalan jauh. Yang itu sih, cara seperti apa? Alam itu langsung ini dua arah. Sana cina juga tetap cahal, tapi yang semua guni bayi, alam ini hanya dua arah sih. Tapi sana cina juga tema bayi, jangan kincakan solo tema jinai, no, kalau jinai ini alam itu mudah ni bayi ni di satu tamu, ay, jangan kincar deh, kincar yang dia ni amal, alam itu cecah,
အဲ့လိုမျိုးရှိရအဲ့လိုမျိုးနေရာမှာကျွန်တော်ကဝင်သားတာလို့ငါစားတာတောက်တာလို့လုပ်ပြီးကြမှာအကင်းထပ်ပတ်တာလို့ပါဟိုစုရတဲ့ဘောမျိုးအနေနဲ့ပဲရှိရဗျအဲဟိုစခိုင်းမဟုတ်အဲ့မှာလေလူနေနေရာမျိုးမဟုတ်အဲ့လိုမျိုးလက်ကင်းဘောမျိုးပဲရှိတာအထိုင်ကင်းမရှိဘူးတက်ကြီးတာကြီးတာပေါ့နော်တက်ကြီးတာကြီးဆိုတော့ဟိုညီလေးတို့နှစ်ယောက်ပြောတဲ့ဥစ္စာပြန်နှောင်းချင်ဒါနှောင်းရှိုးသွားမယ်
set tua yang tatanan no ai tak go cobi so yang tercha ta piun le ma blu tat myu ri shi nai ni le ah piun le ma shi shi ya adika shi ya so shi ma le pyo twa tu a chin lin chin myan tat ka lo te cha paw lo ma ma shi ရှိရဲ့ဟိုအထိုင်တက်တွေရှိတယ်ကျွန်တော်မှတ်ထားတဲ့လောက်ဆိုဒီတတနာရှိရဲ့ပြီးတော့ DSD ပြီးတော့ဆက်ကူလောက်လာပြတ်သွားတယ်နိ DSD ပြီးတော့ DSA ရှိမယ် ဆယ်ခုကျော်လို့ရှိရဲ့ဒါပေမဲ့တေချာတာတော့ဆယ်ခုကျော်လုံးကအထိုင်တက်တွေပဲတကယ်တကယ်စစ်တိုက်တဲ့မဟုတ်ဘူးဗျာအဲတက်မျိုးဆိုပြီးတော့နာမည်သာကြီးနေရတကယ်တကယ်ကစစ်သားအစ်စ်တွေရှိရမျိုးမဟုတ်ဘူးပေါ့ပြောလို့ရအောင်အာဆိုတော့တခုတတိထားမိလိုက်တာဗာလဲဆိုတော့ဟိုနောက်တစ်ခုကဘောနော်အဲ့ဒီကပြင်ဦးလင်ဆိုတာကတင်တန်းတက်လို့စီးုံတက်စီးကန်တက်ဆိုရင် ရှည်တန်းမထွက်ကြရများတယ်ဗောနော်အဲ့ဒါတွေကိုစုပြီးတော့ဒါတင်တန်းလာတဲ့ကြတဲ့ကဲချာချားတဲ့လူတွေပုံများတယ်ဆိုတော့အဲ့ဒါတွေကိုရှည်တန်းကိုရှည်တန်းမှာအခုလက်ရှိတော့ရှည်တန်းစကန်ဗောနော်သူတို့အနေနဲ့လဲဒါလက်ရှိဒီတင်းနေကြတော့အင်အားရဖြည့်တင်းမှာပဲဟိုဆော့ဆော့ပြောလို့ဧကတသောင်းအောင်လက်နဲ့ကြီးနဲ့ပြည့်တယ်ဆိုတော့အရင်ကမရှိခဲ့တဲ့လက်နဲ့တွေအောင်မှာအခုဖြည့်တင်းထားလောက်တယ်ဗောနော်
က်နက်ခဲရင်က380ကျော်တယ်380ကျော်အဲ့မှာ RPG တွေရော81မမတွေရောအများကြီးပေါ့နော်လက်နက်ကြီးတွေရောလက်နက်ငယ်တွေရောရခဲ့တာဆိုတော့ဒါတော့ရှင်းလင်းရှင်းမြန်တက်ဆိုတော့ဒီဘက်တက်မှာဆိုရင်တော့သူတို့နေမှာနှစ်ခုတော့ရှိမှာပေါ့နော်နှစ်ခုရှိမှာဆိုတာကဒါကတက်မျိုးဖြစ်တယ်တက်မျိုးဖြစ်တော့နောက်တစ်ခုကသူတို့ရဲ့ဂုံတိတ်ခါပိုင်းရလဲခုခံမှုတော့နောက်ဆုံးဘယ်လိုပြောမလဲရှင်းနိုင်အင်အားတွေနဲ့လာပြီးထုတ်ထားမှာထုတ်ထားလောက်တယ်ပေါ့နော်တေးရပါနော်တို့ပဲမဲ့နောက်သူတို့မှာအားနေကြစီးဆွိုင်းရင်မရှိဘူးတိုက်ခိုက်ဖို့အတွက်လုံလောက်တဲ့ဆွိုင်းရင်မရှိဘူးပေါ့နော်အဲ့တော့အဲ့တွေ့ကြုံလည်းမရှိကြဘူးအေးပါအတွေ့ကြုံလည်းမရှိကြဘူးစီးဆွိုင်းရင်လည်းမရှိကြဘူးအကယ်၍ဒါကတော့ညီလေးတို့သုံးသက်ချက်ဖြစ်မယ်နဲ့တူတယ်ပေါ့နော်အဲ့ဆိုတော့ဝုံဝင်ကိတ်ကနေတဆင့်လာမယ်ညီလေးတို့တက်ကိုလည်းဒါကြော်လာမယ်ပေါ့နော်ကြော်လာမယ်ဆိုရင်ပြင်းဦးလေးမျိုးကိုဒါ TNL နဲ့ဒါမလီပီရဲ့စားတဲ့မဟာမိတ်ပူအောင်တက်တွေဝင်လာမယ်ဆိုရင်ဘယ်လိုအခြေအနေရှိနိုင်လဲအဲ့ဒါလေးကိုလည်းနည်းသုံးသက်ပြောပြပါဦးဘယ်လိုအခြေအနေရှိနိုင်လဲဆိုတော့ဆန္ဒကျွန်တော်ပြောခဲ့သလိုပဲကျွန်တော်တက်အင်အားကြီးဆုံးဆိုကျွန်တော်တက်လူတော်ပြောလို့ရရဗျာဟောကျွန်တော်တက်မှာအစားအဲ့လိုမျိုးစီရေးတွေ့ကြုံမရှိတဲ့လူတွေများတယ်ပြီးရင်အဲ့လိုမျိုးတက်ခိုက်ဆန်းရေးမရှိတဲ့လူတွေများတယ်ဗျာလက်နက်အင်အားဆိုလည်းဟိုဖြည့်ဗျာအဲတိုက်တော့ဖြည့်မကင်ဘူးပါလုံးမောင်မပြစ်တတ်ပါလုံးမောင်ကျွန်တော်ပြောဒီလားလက်နက်ကြီးပြစ်တတ်တဲ့လူရှိကောင်းရှိမယ်ပြောရမယ်ဗျာဟိုပြစ်နေကြမှာမဟုတ်တာသိရမလားပြစ်နေကြမဟုတ်တော့ဘယ်သူခံပြင်းမအောင်တိရပြီးတော့လေတိုက်နေရစစ်ပွဲပြသေးမလားစော့နေရမှာမဟုတ်တာအဲ့တော့ဒီဘက်မှာလည်းကြောက်စိတ်ရှိရပြပြီးတော့ကျွန်တော်တက်ကလူရပူဆိုးတယ်အဲ့လိုမျိုးတစ်ခါမှမတိုက်ပွဲလို့အဲ့တော့ပြောမယ်ဆိုရင်ကျွန်တော်တက်မှာမှမဟုတ်ဘူးပြူးလွန်တမျိုးလုံးဝတင်းတဲ့ကြောင့်နေတော်တော်များများဒီလိုဟိုစင်မတိုက်ရှင်လို့တက်မှာမနေရှင်လို့ခြေထဲမထွက်ရှင်လို့ခေရှားပြီးတော့လာကြတဲ့လူတွေအများကြီးပဲအဲ့လိုမျိုးတင်းတဲ့ကြောင့်နေနဲ့ဖွဲ့စည်းထားတဲ့မျိုးဗျာသူ့ဘောကိုလက်နက်အင်အားပဲဖြည်းဖြည်းလူရင်းအားပဲဖြည်းဖြည်းတကယ်တကယ်များလာတတ်ခဲ့ရင်တော့ရပုံများတယ်။အဲဆိုတော့ညီလေးတို့နှစ်ယောက်လုံးကတကယ်ကျေးဇူးတင်တယ်ပေါ့နော်။အခုကကြတော့ဒါလက်ရှိတိုက်ပွဲတွေကဒါပြင်ဦးလင်ကိုအဲရောက်လာနိုင်လားဆိုပြီးတော့တချို့ကြီးသုံးသပ်နေကြရှိတယ်။ဒါနဲ့ပတ်သက်ပြီးညီလေးတို့ကပြင်ဦးလင်မှာတောင်းရင်ထပ်ဆောင်နေတာဆိုတော့ဒါတွေ့ဆုံမေးမြန်းခဲ့ရပါတော့။ဟုတ်ကဲ့ကျေးဇူးပါ။